1385ခုနှစ်ဝါကောင်လပြည့်ကျော်10ရက်2023ခုနှစ်ဩဂုတ်လ31ရက်နေ့ညတွင်ကိုမျိုးဓမ္မတုဒ္ဒတော်ရသာသနာရေးတာ၌စတုဋ္ဌချင်းမြောက်ဝါတွင်3လတရားကျင့်သုံးကြရာတွင်ဟောကြားအပ်သောအကျင့်မှန်မှနိဗ္ဗာန်ရတရားတော်လို့ကျင့်ကြအထုတ်တဲ့အချိန်ခါမှာဖြတ်တတ်ရမယ့်တရားပေးဆွရမယ့်တရားပွားများရမယ့်တရားတို့ကိုတိကျသိကြအောင်နားလည်မှနားလည်တဲ့အတိုင်းလိုက်နာကျင့်သုံးနိုင်မှမဲ့ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်လို့သိရှိနားလည်အောင်တရားတစ်ပုဒ်ဟောကြားနာကြမယ်။ရှိဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္နယသုံးလောကထွတ်ထားတပည့်ညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြားရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းဇမာမင်းတို့ဤဝစင်ကိုယောပူဇော်သူကိုခန္ဓာမူတ္တပါပိထသောအရဟတော1500ကိလေသာမှဝေကွာတော်မူတ္တပါပိထသောအရဟတောစိတ်ကြွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါ၏ထသောအရဟတောကိလေသာမံသဘုံရန်ကိုအောင်တော်မူနိုင်တော်မူတတ်ပါ၏ထသောအရဟတောတန္တရာစေကံကွတ်တို့ကိုပေဖြဲ့ခုထွင်သုတ်တင်တော်မူတတ်ပါ၏ထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးညာဖြင့်ထိုးတွင်၍တိမြင်တော်မူတတ်ပါ၏ထသောတတ္တဘဂဝတောဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှိခိုးပါ၏ရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော့၍ကတော့ယူကျိုးလက်စုံမိုးကရှိခိုးပါ၏ရှင်ဘုရား
အကျင့်မှန်မှနိဗ္ဗာန်ရလို့မဉ္ဇဉ်ပူဇံကိုဤတန်တောင်းတညောင်မန်းကကြင့်ကြံကြတဲ့ယောဂီတော်ဆင်များကြင့်မှန်ဖို့အတွက်ဘာကိုဖြတ်ရမလဲဘာကိုပေးရမလဲဘလို့ပွားများမလဲဆိုတာကိုသိရှိနားလည်စီဖို့မြတ်စွာဘုရားရှင်ဟောကြားတော်မူတဲ့တရားတက္ကထာခြေခံထားပြီးတော့ဟောကြားလာကြမယ်ဒီတရားကာထာတစ်ပုဒ်မှာမြတ်စွာဘုရားဘယ်လိုဟောပြလဲဆိုတော့ကြောင်းရာ၄မျိုးဟောပါလေပထမတစ်မျိုးကတရားကျင့်တဲ့ယောဂီများပေဖြတ်ရမှာကိုဘုရားမြတ်စွာဟောပြတယ်ဘာကိုပေရမေးပေါ့ဒုတိယတစ်မျိုးကဘလိုတရားဆိုမျိုးကိုစွန့်ရမေးဆိုတာကိုဟောပြပါလေ။ဒါစွန့်ရမေးတရားပေါ့။ပေးရမေးတရားရေစွန့်ရမေးတရားရေ။နောက်တစ်ခါဘလိုတရားမျိုးကိုကြတော့ပြည့်စုံလာအောင်ပြည့်ရှင်လာအောင်ပွားများရမလဲဆိုတာကိုပြောပါလေ။မိမိရဲ့တဏ္ဍာမှာမရှိသေးရင်လည်းပဲရှိလာအောင်ရှိပြီးရင်လည်းပဲပုံမူပြီးတော့တိုးပွားလာအောင်ပွားများမယ်တရားမျိုးပေါ့နောက်တစ်ခုကဘလို့တရားမျိုးတည်ကိုယ့်ကိုတရားမရအောင်တုံ့နှောင်ထားသလဲကန့်ညိနေစေသလဲဆိုတာကိုလည်းပဲပြတယ်တန္တရာဝကကြွအောင်နိဗ္ဗာန်ရောက်အောင်ကြင့်ကြံတဲ့နေရာမှာလွတ်လွတ်ကျွတ်ကျွတ်မသွားနိုင်အောင်လို့တုံ့နှောင်ကန့်ညိနေတတ်တဲ့တရားမျိုးပေါ့အဲ့၄မျိုးကိုသိထားနားလည်ထားလို့ရှိရင်လည်းပဲကြင့်ကြံအထုကမှအများကြီးထောက်ကူဖြစ်ပါတယ်ရောက်ဒီမေကွန်း၄ခုကိုဘုန်းကြီးတို့အမိဖြေသင်္ကန်းများနဲ့ဟောကြားနာကြအောင်အလုံးအမိတကူကိုစတင်ပြီးတော့ဆိုကြည့်အောင်ဘေတရားကိုစဘေတရားကိုစအရင်ကအရင်ကလက်စသတ်အောင်ဖြတ်ရမည်ဘေတရားကိုစဘေတရားကိုစအရင်ကအရင်ကလက်စသတ်အောင်ဖြတ်ရမည်ဘေတရားကိုစဘေတရားကိုစအရင်ကအရင်ကလက်စသတ်အောင်ဖြတ်ရမည်ဘေတရားမျိုးကိုအရင်ကနေပြတ်သွားအောင်လက်စတုံးဖြတ်ရမှာပါလေအရင်ကနေဖြတ်ပြည့်ရမယ်တရားတော့ဖြတ်ပြည့်ရမယ်ဆိုတာကမရှိစေခြင်းလို့ပေါ့ဒီတရားတွေကရှိနေမယ်ဆိုလို့ရှိရင်ဒီကာမဘုံထဲမှာပဲတဝဲလေလေနဲ့တုံ့နှောင်ထားတယ်အောက်ကာမဘုံမှာပဲတဝဲလေလေနဲ့လေအောင်ချီနှောင်ထားတဲ့တန်ရိုးစင်၅မျိုးလို့ဩရံပါကိယတန်ရိုးစင်လို့ခေါ်ပါတယ်ဩရံပါကိယဆိုတာအောက်ကိုဆွဲချတဲ့တန်ရောစင်ပေါ့။နော်ကိုကအထက်ကိုတလန်းကျင်တယ်အထက်မဉဏ်ဖွဉဏ်တွေရကျင်နေ။ဒါပေမဲ့အဲ့ဒီအထက်ကိုမတက်နိုင်အောင်အောက်ဆွဲချနေတဲ့တန်ရောစင်၅မျိုးကိုအရင်ကနေလက်စသတ်ဖြတ်မယ်ပေါ့။ဆိုကြည့်လိုက်အောက်ဘုံကာမဆွေရွေးချဖြာရတန်ရောစင်၅မျိုးတည်အောက်ဘုံကာမဆွေရွေးချ
ဖြာရတန်ရောစင်၅မျိုးသည်အောက်ဘုံကာမဆွေရွေချာဖြာရတန်ရောစင်၅မျိုးသည်အောက်ကြတဲ့တန်ရောစင်၅မျိုးနှိပ်ကြတဲ့တန်ရောစင်၅မျိုးကိုဖြာရမယ်ဘုံဘဝဘုံဆင့်တန်းအဖြစ်ကြည့်မယ်ဆိုရင်အဲ့ဒါ30တဘုံကိုတော့အနေအမြင့်နေနဲ့ခွဲကြည့်မယ်ဆိုလို့ရှိရင်အောက်ကာမဘုံဆိုတာကဒီအပေ၄ဘုံလူဘုံနတ်ဘုံပေါ့ကာမ17ဘုံလို့ခေါ်တယ်ငရေတရိစံပိတ္တာလူနတ်တို့နေရာဘုဒ္ဓနာသည်အောက်တန်းကြတဲ့ဘုဒ္ဓနာလို့ဘုရားရှင်ကတန်ရောစင်သဘောတရားနဲ့ပြောတဲ့အခါမှာသူအောရံဘာကိယတန်ရောစင်ပေါ့ဒီဘုံဌာနတွေမှာကန့်ညိနေအောင်တုံနှောင်တာတွေအောက်ကမဘုံကိုဆွဲချတ်တတ်တဲ့တန်ရောစင်၅မျိုးကိုလက်စပတ်အောင်ဖြတ်ရမေးဒါဖြတ်ပေရမေးတရားလို့မှတ်ထားဗတ္တရားဘသူတွေဖြတ်ယောဂီပုဂ္ဂိုလ်တွေဖြာမှာတရားကျင့်တဲ့သူတွေလွတ်လွတ်ကျွတ်ကျွတ်သိဉာဏ်တွေပေါ်ကျင်တယ်အဆင့်မြင့်တဲ့တရားတွေရကျင်တယ်ဆိုလို့ရှိရင်အောက်ဆွေးချတဲ့တန်ရုံးစင်တွေကိုဘာလို့ ਆ ဘယ်နှမျိုးလဲနော်အောရံဘာကိယတန်ရုံးစင်၅မျိုးကာမရာဂတန်ရုံးစင်ပဋိကတန်ရုံးစင်သီလပါဒပရမတတန်ရုံးစင်ဒိဋ္ဌိတန်ရောစင်ဝီစီကိစ္စတန်ရောစင်စကလုံး၅လုံးတော့မှတ်လိုက်ပေါ့နော်ကာမရာဂတန်ရောစင်ဖြတ်ပြရမယ့်တရားတစ်ခုတည်းကာမဂုဏ်အာယုန်တွေမှာကန့်ညိနေတဲ့သဘောတရားခုစိတ်ကတရားကျင့်မယ်ပေါ့တရားထုတ်မယ်ပေါ့တရားရအောင်ကြိုးစားအထုတ်တဲ့အချိန်ခါမှာလွတ်လွတ်ကျွတ်ကျွတ်မကျင့်နိုင်အောင်ဒီကာမတကတန်ရောစင်ကကာမဂုဏ်အာယုန်တွေနဲ့ချီနှောင်ထားတယ်။တန်ရောစင်ကိုနားလည်နေတဲ့အတိုင်းပဲမှတ်လိုက်ပေါ့။တန်ရောစင်ဒီဘာလို့တတ်တော့ချီနှောင်တတ်တယ်။နော်တန်ရောစင်ဆိုတာဘာလို့တတ်။ဘာနဲ့ချီနှောင်ထားတော့ဒီအောက်ကာမဘုံထဲမှာပဲတပွဲလေလေနဲ့နေအောင်။အောက်ဖြစ်တဲ့ကာမဘုံကနေပြီးတော့လွတ်ကျွတ်မသွားအောင်ချီနှောင်ထားတယ်။ကမရာကတန်ရောစင်တုံးဆောင်စရာနှစ်သက်စရာတက်မဲ့စရာဆွဲလန်းစရာတွေကိုလည်းတဝဲလေလေစိတ်ကညှိတွေနေတယ်ဆိုရင်တရားရမလားကဲစိတ်ကအခုအာထုတ်တဲ့အချိန်ကမှဒီဘက်ကိုအသွားများတယ်ဘုန်းကြီးတို့စပြီးတော့တွေ့ရမှာဒီကမရာကတန်ရောစင်ပဲကိုပုံမှန်နေနေတဲ့အချိန်ကမှသိမသိတာသူဖြတ်မယ်ဆိုတဲ့အခါကျတော့တရားကျင့်မယ်ဆိုတဲ့အခါကျတော့လူစိတ်ကဘယ်ဘက်မှာအနေများလေးဆိုတာထင်ရှားလာတယ်။ကာမဂုဏ်ဘက်ကိုစိတ်အာရုံကအရောက်များတယ်။ကြွသွားခြင်းတွေ၊လာခြင်းတွေ၊စားခြင်းတွေ၊တောက်ခြင်းတွေ၊ပြောခြင်း၊ပါခြင်းတွေပေါ့။ကိုနှစ်သက်ရာ၊ကိုဆွဲလန်းရာ၊ကိုတက်မဲ့ရာကိုစိတ်ကပြန်ပြန်ပြီးတော့ရောက်တယ်။ဒါကိုပါတန်ရုပ်စင်လို့ခေါ်တော့ကာမရာဂတန်ရောစင်ဖြတ်မှာနော်နောက်တစ်ခုကပဋိကတန်ရောစင်တဲ့ပဋိကတန်ရောစင်ဆိုတာဒီစိတ်ဆိုးဒေါသဖြစ်တာမကြင်မနှက်ဖြစ်နေတာကတိကောက်ဖြစ်နေတာစိတ်တိုင်းမကြအလိုမကြဖြစ်နေတာဒီပဋိကတန်ရောစင်ကာမရာဂတန်ရောစင်ကလောဘလို့မှတ်ထားမယ်ဆိုရင်ပဋိကတန်ရုံးစဉ်ကိုဒေါသလို့မှတ်လိုက်ဘုရားတို့တရားမရသေးတဲ့သူတွေမှာဒေါသဆိုတာမရှိဘူးလားမရှိပါဘူးဗျာဒေါသဆိုတာဒီမနှစ်သက်စရာသဘောမကျစရာပေါ့ဒါတွေနဲ့တွေးကြုံလာတဲ့အခါမှာစိတ်တိုင်းမကြအလိုမကြအဲကိုဖြစ်ချင်တာတွေမဖြစ်ဘူးကိုတောင်းတတာတွေမဖြစ်လာဘူးဆိုလို့ရှိရင်စိတ်ကကတိကအောင်တဲ့တမျိုးတမျိုးမဖြစ်ဘူးလားကဲအဲ့ဒါပဋိဃပဲဒေါသဖြစ်နေရင်လည်းပဲအဲ့ဒီဒေါသအာယုံမှာညှိတွေနေ
တန်ရောစဉ်စလားညှိတွေ့ခြင်းเนาะလောဘနဲ့ညှိတာနားလည်နိုင်လေပေါ့ဒေါသနဲ့ညှိတာကြတော့တမျိုးကဲကိုမကျင်တတ်တဲ့သူကိုစိတ်တိုင်းမကြတဲ့အကြောင်းအရာဒါကိုမိပြောက်လို့မရတာလေပဲညှိတွေ့ခြင်းတမျိုးပဲကဲဒီပေါ်ပဲစိတ်ကရောက်ဒီအာယုံကိုဖြောက်မရအဲ့လိုမျိုးဖြစ်နေလည်းပဲဘုန်းကြီးတို့ယောဂီတွေတရားကျင့်လို့ရသေးလားမရပါဘူးသူ့လည်းပဲမလုပ်ရမှာဖြတ်ရမှာတော့အရင်ကစပြီးတော့ဖြတ်ရမှာလေကာမရာဂတန်ရောစင်ကိုလည်းဖြတ်ပေးရမယ်ပဋိကတန်ရောစင်ကိုလည်းဖြတ်ပေးရမယ်နောက်တစ်ခုကသီလပတ္တပရမတ္တတန်ရောစင်အကျင့်မှားကိုအမှန်ထင်ကဆွေးနေခြင်းသီလပတ္တပရမတ္တစရာအဆွေးတစ်ခုပဲဘလို့ဆွေးတာမျိုးလေးဆိုလို့ရှိရင်အကျင့်မှားကိုအမှန်ထင်နေကဲကိုကြားဘူးတာတွေကိုမှတ်ထားတာတွေပေါ့ဒါမှမဟုတ်လို့ရှိရင်လည်းပဲကိုကကောင်းတယ်လို့ထင်တာတွေပေါ့ဒါကိုသွားဆွေးနေကိုယ်လုံးရမယ်တရားလမ်းကြောင်းတရားလမ်းစဉ်နဲ့တခြားစီပဲအဲ့ဒါကအကျင့်မှန်ဆိုလို့ရှိရင်ဆွဲဆွဲလန်းလန်းကျင့်နေတာကိစ္စမရှိအကျင့်မှားကိုဆွဲဆွဲလန်းလန်းကျင့်ပြီးတော့အဲ့ဒီအကျင့်ကြီးမဖြောင့်နိုင်ဘူးမပယ်နိုင်ဘူးဆိုလို့ရှိရင်လည်းပဲเนาะအကျင့်မှန်ဘက်ကိုရောက်ဖို့လွယ်လားမလွယ်ပါဘူးသူကဘာနဲ့ဆွဲနေတာအကျင့်မှားကိုဆွဲနေမာရင်တဲ့ကျင့်ကြံတွေကိုမှန်ကန်တယ်လို့ထင်မြင်ကားယူဆဆွေးလန်းနေတာသည်သီလပတ္တပရာမတ္တတန်ရောစဉ်အမှားကိုအမှန်ထင်တာနောက်တစ်ခုကဒိဋ္ဌိတန်ရောစဉ်ဆိုတာကအယူအဆထင်မြင်နေလွဲမှားနေတာကြည့်အကြံမြင်ပြောလို့ရှိရင်ယုံဉာဏ်တရားတွေကိုပုဂ္ဂိုလ်တတ္တဝါလို့ထင်မြင်နေတာငါသူတပါးယောက်ျားမိန်းမရေလို့အမြင်မှားနေတာသီလပဒကအကျင့်မှားဒိဋ္ဌိကအယူမှားအယူဆမှားနေကဲယူဆဘလောက်တောင်မှားလဲဆိုလို့ရှိရင်တော့ကိုကတစ်သလုံးကိုထင်နေတာငါပေါ့သူပေါ့ပုဂ္ဂိုလ်တတ္တဝါပေါ့ယောက်ျားမိန်းမပေါ့ဒါမဲ့တကယ်အမှန်မြတ်စွာဘုရားရှင်ကိုရတော်မြတ်ကြီးလက်ခံစေချင်တာကယုတ်နဲ့နံဘာနဲ့ပါကဲယုတ်တရားနဲ့နံတရားတွေဖွဲ့စည်းတည်ထောင်ထားလို့ယုတ်နဲ့နံပေါင်းဆက်ထားလို့ဒါဟုလူရဲ့လို့ထင်မြင်နေကြဘုန်းကြီးတို့ယုတ်နံကိုမမြင်ဘူးလူကိုလူလို့မြင်တာပေါ့ယောက်ျားယောက်ျားလို့မြင်တာပေါ့မိန်းမမိန်းမလို့မြင်တာပေါ့ကို့အမြင်ကို့အယူကိုကို့အမှန်ပဲမထင်ဘူးလားဒါပေမဲ့တရားသဘောနဲ့ကြည့်လိုက်တဲ့အခါကျတော့အဲ့ဒီအယူဆထင်မြင်သည်အမှန်လားအမှန်ပါဗျာဒါဟုတ်ပါခေါ်တော့ဒိဋ္ဌိတန်ရောစဉ်ပါခေါ်တော့ဒိဋ္ဌိတန်ရောစဉ်ကာမရာဂတန်ရောစဉ်ဆိုတာကာမဂုဏ်ကိုစွဲတယ်ကာမရာဂပဋိကသံယောဇဉ်ဆိုတာဒီဒေါသဖြစ်เสียအာယုန်တွေကိုမေးပြောက်လို့မရနိုင်ဘူးဖြောက်ဖြက်လို့မရနိုင်ဘူးသီလပဒပရမတ္တသံယောဇဉ်ဆိုတာဒီအကျင့်မှားကိုအမှန်ထင်နေဒိဋ္ဌိသံယောဇဉ်ဆိုတာကငါသူတပပုဂ္ဂိုလ်တ ত্ত্ব ယောက်ျားမိန်းမရဲ့လို့အယူအဆအမြင်တွေမှားနေတယ်နောက်တစ်ခုကဝီစီကိစ္စတန်ရောစဉ်ဝိသိကိစ္စဆိုတာကကဲအခုအကျင့်မှန်ကိုဒီလိုကျင့်ပါယုတ်နဲ့နံပဲရှိတဲ့ယုတ်နံတရားတွေကိုမြင်အောင်ရှုပွားပါဆိုတဲ့အခါကျတော့ဟုတ်မှဟုတ်ရဲ့လားမှန်မှမှန်ရဲ့လားเนาะဒါယုတ်လို့ပြောတယ်ဒါနံလို့ပြောတယ်အဲ့ဒီယုတ်နဲ့နံကိုကိုကသဘောမပေါက်သေးတဲ့အခါမှာအမှန်လို့မယူဆသေးဘူးမမှန်ဘူးလို့လည်းပဲမပြောနိုင်သေးဘူး။မှန်လားမှားလား။ယုံမှတန်တရားတွေတွေ့ဝေးနေတာ။အမှန်အမှားကိုတိတိကျကျပိုင်းဖြတ်သုံးသပ်နိုင်စွာမရှိသေးသည်။ဝီစီကိစ္စတန်ရောစဉ်
ဘယ်နှမျိုးတော့ပြန်ပြောမယ်နော်ကာမတာကတန်ရောစဉ်ဆိုတာကာမဂုဏ်ကိုတွေ့တာနေတာပဋိကတန်ရောစဉ်ဆိုတာကစိတ်ဆိုးဒေါသဖြစ်နေတာကိုမိဖြောက်လို့မရနိုင်တာသီလပဒပရမတတန်ရောစဉ်ဆိုတာကအကျင့်မှားကိုအမှန်ထင်တာဒိဋ္ဌိတန်ရောစဉ်ကငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမရဲ့လို့အမြင်မှားနေတာဝိသိကိစ္ဆာကအကျင့်မှန်အကျင့်မှားရဲ့လို့မခွဲချံမဝေဖန်နိုင်တာကဲဒီသဘောတရားတွေရှိနေလို့ရှိရင်ဘုန်းကြီးတို့တရားရဖို့လွယ်ပါ့မလဲလွယ်ပါဘူးဗျာခုတရားကျင့်တယ်တရားကျင့်တယ်ဆိုတာဒီပေသင့်တာကိုပေရတယ်နော်ဒီတိုင်းရှုမှတ်နေုံနဲ့ပြီးပြီကထိုင်နေုံနဲ့ပြီးပြီတော့မတွက်ထားနဲ့တရားကျင့်တာဒီဘာလို့ဖို့ပေသင့်တာကိုပေနိုင်ဖို့ဖြတ်သင့်တာကိုဖြတ်နိုင်ဖို့ပွားသင့်တာကိုပွားများဖို့ခုပေရမေးတဲ့ခုဘုန်းကြီးပြောလိုက်တဲ့အရင်ကစလက်စသတ်အောင်ဖြတ်ပေရမေးသဘောတရားသည်အောရံဘာဂိယတန်ရောစဉ်၅မျိုးပြန်ဆိုလိုက်မယ်အောက်ဘုံကာမဆွေရွေးချဖြတ်ရတန်ရောစဉ်၅ပါးသည်အောက်ဘုံကာမဆွေရွေးချဖြာရတန်ရောစဉ်၅မျိုးတည်အောက်ဘုံကာမဆွေရွေးချဖြာရတန်ရောစဉ်၅မျိုးတည်ဩရံဘာဂိယတန်ရောစဉ်၅မျိုးကိုမပင်နိုင်ရင်မပင်နိုင်တဲ့သူသည်ကာမ71ဘုံတွင်မှာပဲတဝဲလေလေနဲ့လေနေလိုက်မယ်။ကွာလေချင်တာလားထွက်ချင်တာ။ဟောတရားကျင့်တယ်ဆိုတာသည်မဉ္ဇဉ်ဘုံဉာဏ်၏နဲ့ပေါက်မြောက်သွားခြင်းသာညှိတွေနေတာတွေကိုဖြတ်တောက်သွားခြင်းသာပေါ့။ကဖြတ်တောက်ပြဖို့အတွက်ဘာတွေဖြတ်မှာတော့ဘာတွေပေးရမှာတော့လို့အရင်ဆုံးသိသွားပြီ။ဩရံဘာဂိယတန်ရောစဉ်၅မျိုးဘာလို့ရမေလက်စသတ်အောင်ဖြတ်ရမေနော်လက်စသတ်အောင်ဖြတ်လိုက်တယ်ဆိုတာကိုယ်စိတ်ထဲမှာကိုမရှိတော့အောင်ပေါ့ကာမဂုဏ်တွေတာမှုတွေဘာမှမရှိတော့အောင်ကိုကြည့်ရမေလို့မှတ်ထားဟုတ်ပြီနော်ကဲကာမဂုဏ်တွေတာမှုဆိုတာကိုယ်မှာရှိလားမရှိဘူးလားကဲရှိနေတဲ့ဒီကာမဂုဏ်တွေတာမှုကာမအာယုန်တွေနဲ့ပျော်ပိုက်မှုကိုမရှိအောင်ကြင်ရမယ်ကစိတ်ဆိုးဒေါသဖြစ်နေတာဒီမရှိဘူးလားကစိတ်ဆိုးဒေါသဖြစ်နေတာဒီအလိုမကျစိတ်တိုင်းမကျဖြစ်တတ်တာဒီဒါဟုတ်မရှိအောင်ကိုကြင်ရအယူမှအမှန်ထင်နေတာမျိုးတွေကိုပတ်ပြောက်သွားအောင်ကင်းစင်သွားအောင်ကိုကြင်ရသီလပဒပရမတပေယဒိဋ္ဌိကိုပေးရမယ်ဆိုတာကငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမဆိုတဲ့အမြင်မျိုးတွေပျောက်သွားအောင်ကိုပေးရမယ်ကိုကိုကိုလေငါလို့မမြင်ရတော့တကယ်တရားမြင်သွားတဲ့ပုဂ္ဂိုလ်သည်ကိုကိုကိုငါလို့မြင်သွားလားယုတ်နံလို့မြင်သွားလားတရားမြင်သွားတယ်ဆိုတာတခြားမဟုတ်ဘူးယုတ်တရားနဲ့နံတရားပဲရှိတယ်လို့နားလည်သွားခြင်းကိုယ်ကိုယ်ကိုယ်လေးပဲယုံနံမေးရှိတယ်ယုံနံနဲ့ဖွဲ့စည်းထားတယ်ယုံနံသာလျှင်အလုံးလုံးနေတယ်ဒီယုတ်ဒီနံသည်အလုံးလုံးရင်းတဲ့ကိုချုပ်ပြောက်ပျက်စီးနေတယ်အဖြစ်လာလိုက်ပြက်လာလိုက်နဲ့ဖြစ်နေတတ်တယ်လို့ဒီလိုသဘောပေါက်နားလည်သွားအောင်ကျင့်နေရမယ်ဒီကိုယ်ကိုယ်ကိုယ်ပဲမြင်ရမှာလားဆိုတော့မဟုတ်သေးဘူးသူများကိုယ်လေးပဲဒီတိုင်းမြင်ရမှာကသူ့မှာလည်းပဲဘာပဲရှိကဲယုံနဲ့နံကိုယ်မှလည်းယုံနဲ့နံသူ့မှလည်းယုံနဲ့နံဆိုတော့ငါတို့သူတို့ခွဲခြားမှုတွေရှိသေးလားကဲယောက်ျားတို့မိန်းမတို့ခွဲခြားမှုတွေရှိသေးလားကဲဒါပုဂ္ဂိုလ်ပဲဒါသတ္တဝါပဲဒါမြင့်မြတ်တယ်ဒါယုံညံ့တယ်ရှိအောင်မလားဘာပေးလိုက်တာတိတိတန်ရောစဉ်ကိုပေးလိုက်ဝိသိကိစ္စတန်ရောစဉ်ဖရတရားတန်ခါယနာမြတ်သုံးပါးပေါ်မှာ
ယုံမှတန်တရားဖြစ်နေတာကိုပေရှားနိုင်လိုက်တယ်။ဇနသုံးပါးကိုယုံကြည်သွားတယ်။ယုံကြည်မှုတွေထက်တဲ့တန်တန်လေးကိုရှိရ။ဖျားကိုလည်းယုံတယ်၊တရားကိုလည်းယုံတယ်၊တန်ခါကိုလည်းယုံတယ်။ဒါဖျားဆိုတာဟုတ်မှဟုတ်ရဲ့လားပေါ့။တရားကမှန်မှမှန်ရဲ့လား၊တန်ခါဆိုတာဟုတ်မှဟုတ်ရဲ့လား။ဘာထူးလို့လဲပေါ့။နော်ဒီလိုအတွေးခေါ်မျိုးတွေယူဆသည်ဘုန်းကြီးတို့မတွေးဝေးတော့ဘဲနဲ့တတိချယန္တာများသုံးပါးကိုယုံကြည်စိတ်ချသွားရင်ဘာကိုပေးနိုင်မလို့ဝီစီကိစ္စတန်ရောစင်ကိုပေးနိုင်နေဒါကပေးရမယ့်တရား၅မျိုးတဲ့နောက်တစ်ခုစွန့်ပြည့်ရမယ့်တရား၅မျိုးဆိုကြည့်မခင်မတွေ့အလင်းပြေကျင်ဖဲဘေဟာဆွံ့ရမည်မခင်မတွေ့အလင်းပြေကျင်ဖဲဘေဟာဆွံ့ရမည်မခင်မတွေ့အလင်းပြေကျင်ဖဲဘေဟာဆွံ့ရမည်ဘာလို့ရမှာတော့စွန့်ရမှာပထမပြောခဲ့တာကဘာလို့ဖို့ပေဖြတ်ဖို့ငါးမျိုးအခုကစွန့်ရမဲ့သဘောတရားငါးမျိုးငါးမျိုးငါးမျိုးစီပေါင်းလိုက်လို့ရှိရင်တန်ရောစဉ်၁၀ပါးလို့ဖြစ်တယ်တန်ရောစဉ်ဆိုတာဝဆင်းရဲကနေပြီးတော့မလွတ်ရအောင်ချီနှောင်ထားတယ်လို့မှတ်ပေါ့နော်ဒီစကလုံးဘုန်းကြီးတို့ပြိတ္တမစိမ့်ပါဘူး။တန်ရောစဉ်တန်ရောစဉ်မပြောဘူးလား။ကဲတန်ရောစဉ်ရှိတယ်တန်ရောစဉ်ညိတယ်တန်ရောစဉ်တွေတယ်။သူတို့လည်းပဲမသုံးဘူးလား။ကဲတွေရမှာလားပေရမှာ။ညိရမှာလားဖြတ်။ရှိရမှာလားမရှိရမှာ။အဲ့ဒါပဲ။တရားကျင့်နေဆိုတာတန်ရောစဉ်ရှိနေတာတွေကိုမရှိအောင်။တန်ရောစဉ်တွေနေတာတွေကိုမတွေအောင်။ညိနေတာတွေကိုမညှိအောင်လုပ်တာမခင်မတွဲအလင်းပေကျင်ဖဲပေဟာစွန်ရမည်ဒါမြတ်စွာဘုရားရှင်မေးတဲ့မေခွန်းလို့ပြောနိုင်တာပေါ့ဒီတရားကထာမှပြောလို့ရှိရင်စာကြောင်း၄ကြောင်းပါပဲဘုရင်ခုဟောမဲ့တရားသည်ကြောင်းရာ၄ခုစာကြောင်း၄ကြောင်းနဲ့မြတ်စွာဘုရားဟောတယ်ဒါနားလည်သွားအောင်မေခွန်းဖြစ်ပေါ့ question နဲ့ answer သဘောမျိုးဘုရားပြန်ပြီးတော့သင်ပေးတာเนาะမခင်မတွဲအလင်းဖဲကျင်ဖဲဘေဟာစွန့်ရမည်ဘာကိုမခင်တွဲရဘူးလေပေါ့ဘာတွေကိုကျင်ဖဲစွန့်ပြရမှာလဲပေါ့ကိုလုံးနေတဲ့အလုပ်ကိုနားလေသွားဖို့တရားအထုတ်နေတာသည်ပေသင့်တာကိုပေရမယ်စွန့်သင့်တာကိုစွန့်ရမေအခုမခင်တွေ့ရမေသဘောတရားကျင်ဖယ်ရမေသဘောတရားစွန့်ပြည့်ရမေသဘောတရားတူတူပါပဲเนาะခင်တွေ့နေလို့ရှိရင်စွန့်နိုင်လားခင်နေတွေ့နေတယ်ဆိုလို့ရှိရင်မစွန့်နိုင်မကျင်နိုင်ဘူးမဖယ်နိုင်ဘူးဆိုရင်လည်းပဲစွန့်နိုင်လားခုစွန့်ကိုစွန့်ရမေတဲ့ခင်လို့မရဘူးတွေ့လို့မရဘူးတဲ့ဖယ်ပြည့်ရမေကျင်ပြရမယ်တဲ့ဘာလို့အထက်ဗြဟ္မပြီးအထက်ဗြဟ္မရွာကိုဆွေးတင်ပေးတတ်တဲ့တန်ရောစဉ်၅မျိုးခုနကအောက်ကာမဘုံကိုကြတော့ဆွဲချတယ်လို့သုံးတယ်ပေါ့တန်ရောစဉ်၁၀ပါးကိုခွဲလိုက်ရင်ဩရံဘာဂိယတန်ရောစဉ်နဲ့ဥဒ္ဓံဘာဂိယတန်ရောစဉ်လို့ဘုန်းကြီးတို့စာမှာနှစ်မျိုးသုံးတယ်။ဩရံဘာဂိယတန်ရောစဉ်ဆိုတာအောက်ဆွေးချတဲ့တန်ရောစဉ်။ဘာလို့တုံး။အောက်ဆွေးချတဲ့တန်ရောစဉ်။ဥဒ္ဓံဘာဂိယဆိုတာကအထက်ကိုဆွေးတင်တဲ့တန်ရောစဉ်။ဒါပေမဲ့လို့အောက်ဆွေးချတယ်ဆိုတာဒီလေးပဲဒီတန်တရာတွင်းမှာပဲ။အထက်ဆွေးတင်တယ်ဆိုတာလည်းပဲတန်တရာတည်းမှာပဲတန်တရာတည်းကတော့မကျွတ်စေဘူးမလွတ်စေဘူးဆိုတာတော့မှတ်ထားနော်က
တန်တရာဝုတ်ကနေပြီးတော့မကြွရအောင်ဆွဲထားတာကိုဘာခေါ်တော့တန်ရောစင်အဲ့ဒါလေးတော့မှတ်ထားလိုက်တန်တရာဝုတ်စင်းရနေမကြွရအောင်ချီနှောင်ထားတာကိုဘာခေါ်တော့ဝုတ်စင်းရကမလွတ်ရအောင်ချီနှောင်နေတာပါတော့ကဲအဲ့ဒီဝုတ်စင်းရဆိုတဲ့နေရာမှာဘုန်းကြီးတို့အဆင့်တန်းနှမျိုးခွဲလိုက်တယ်ပေါ့အောက်ကမ္မဘုံကနှိပ်ကြတယ်အထက်ပြမပြီကမြင့်တယ်လို့ဒီလိုသုံးတယ်ကမ္မဘုံလူနတ်ပေါ့တရိษံပေါ့ငရေပိတ်တာပေါ့ဒါကာမစက်တဘုံဟိုထဲမှာရှိနေတာကယူပဗျမအယူပဗျမဆိုပြီးတော့ဗျမ20ရှိဗျမဘယ်လောက်ရှိကာမစက်တဘုံနဲ့ဗျမ20နဲ့ပေါင်းလိုက်လို့ရှိရင်30နဲ့တဘုံအဲ့ဒါကို30တဘုံဝတ်လို့သုံးတယ်32ဘုံဝတ်တွင်ချာချာလေးနေဘုံထဲမှာပဲချာချာလေးနေတော့အောက်ဆွဲတဲ့တန်ရုံးစင်ကဖြတ်တော့အထက်ကိုဆွဲတင်တဲ့တန်ရုံးစင်ကိုကြတော့စွန့်ပယ်ရမယ်ဆိုကြည့်လိုက်ထက်မြမရွာဆွဲတင်ပါစွန်ပါတန်ရောစင်၅ပါးသည်ထက်မြမရွာဆွေတင်ပါစွန်ပါတန်ရောစင်၅ပါးသည်ထက်မြမရွာဆွေတင်ပါစွန်ပါတန်ရောစင်၅ပါးသည်အထက်ဖြစ်တဲ့မြမရွာကိုဆွေတင်တတ်တဲ့တန်ရောစင်၅ပါးအောက်ပိုင်းတန်ရောစင်၅ပါးနဲ့ထက်ပိုင်းတန်ရောစင်၅ပါးလို့တန်ရောစင်အလုံးပေါင်းတော့ဘယ်နှပါးနော်တန်ရောစင်ကျိုးဘယ်နှချောင်းနဲ့ခြီးတာနော်ဒီဝဆင်းရနေပြီးတော့မလွတ်နိုင်အောင်ဒုက္ခတွေရနေမလွတ်နိုင်အောင်ကျိုးဆယ်ချောင်းနဲ့ခြီးထားတယ်ပေါ့ပထမ၅ချောင်းကိုတိသွားပြီနောက်ငါးကြောင်းကပါလေဆိုလို့ရှိရင်ရူပရာဂတန်ရောစင်ဥပါဒါကတန်ရောစင်ဆိုတာရူပဘုံတွေကိုနှစ်သက်နေတာရူပဆိုတာဗျမာပဲရူပဗျမာကြီးတွေရာလေးပဲသူတို့မှာဇန်ချမ်းသာရှိဇန်ချမ်းသာတဲ့ဘုန်းကြီးတို့ကာမချမ်းသာတဲ့ကိုအများကြီးချမ်းသာတယ်ကတိဇန်ချမ်းသာနဲ့အေးချမ်းချမ်းနေနေရတယ်ပေါ့တက်တော့တက်တာလေးနေရစံချမ်းသာကိုနားလေခြင်းတယ်ဆိုလို့ရှိရင်ကိုခုအထုတ်လို့တမာတိဖြစ်လာတဲ့အချိန်ခါမှာဖြစ်တတ်တဲ့ချမ်းသာမှုလေးနဲ့ရှင်ကြည့်လိုက်တက္ကသလီစိတ်ကဘယ်အာယုံမှမရောက်တော့ဘဲနဲ့ချုပ်နေမှတ်နေတဲ့ယုံနာအာယုံပေါ်မှာပဲငြိမ်နေတဲ့အခါမှာဤငြိမ်မှုအရာသာလေးပေါ်လာတယ်ဒီအာယုံနဲ့ပဲနေဒီစိတ်နဲ့ပဲနေပူလောင်စရာဘက်ကိုလည်းမသွောင်းစိတ်ညစ်စရာစီစင်းရဲ့ဘက်ကိုလည်းမသွောင်းတက်မဲ့စရာဘက်ကိုလည်းမရောက်ရှုစရာမှတ်စရာဖြစ်တဲ့ယုံနံအာယုံပေါ်မှာပဲရှုစိတ်ကငြိမ်နေတဲ့အချိန်ခါမှာဖြစ်လာတာကိုဘာခေါ်တော့ဆိုတော့တမာဒီလို့ခေါ်တယ်ဘာခေါ်တော့ကဇန်ဆိုတာဒီတမာဒီကိုအခြေခံတယ်ဆိုင်ဆိုင်စူးစူးရှုနိုင်လာတဲ့တမာတိကိုအဲ့ဒီတမာတိအဆင့်မြင့်လာတဲ့အခါမှာဇံလို့သုံးတယ်အဲ့ဒီဇံတမာတိကတည်ငြိမ်လာတာနဲ့မြတ်အင်းငြိမ်မှုချမ်းသာကိုပြီးဘုန်းကြီးတို့မြတ်စွာဘုရားရှင်ဟောတဲ့ဒီ33ဘုံဆိုတဲ့အထဲမှာဗျမဘုံဘယ်လောက်ရှိလို့20ရှိတယ်ရူပနဲ့အရူပလို့ဗျမနှမျိုးခွဲပေါ့ရူပဗျမနဲ့အရူပဗျမာဒီဗျမာကြီးတွေဒီဘလို့များနေကြသလဲဇန်ချမ်းသာနဲ့နေတယ်ဘာနဲ့နေတော့ဒီဇန်ချမ်းသာနဲ့နေတဲ့အင်းငိမ့်ချမ်းသာမှုကိုတက်မှတ်တယ်ပေါ့နော်ကာမဂုဏ်ထက်ပါတယ်ကာမဂုဏ်ဆိုတာကစားလို့ကောင်းတဲ့ချမ်းသာအိပ်လို့ကောင်းတဲ့ချမ်းသာနေလို့ကောင်းတဲ့ချမ်းသာဒီလောက်ပဲရှိဇန်ချမ်းသာကြတော့ဘာပါလာတော့အင်းငိမ့်မှုချမ်းသာဆိုတာပါတယ်သူစားစီရလဲမလို့တော့အိပ်စီရလဲမလို့တော့သူတို့က
ဒီအင်းငိမ့်မှုဆိုတဲ့အယတာလေးနဲ့နေကြတာဒီအယတာလေးကိုတက်မဲ့နေတဲ့သဘောတရားဒီရူပရာဂတဏ္ယောစင်ရူပဘုံလေးကိုတွေ့တာတက်မဲ့နှစ်သက်နေတတ်တဲ့ရူပဇမာဖြစ်ကိုသဘောကျနေတယ်ကဲသူအဲ့ဒီအခြေအနေမျိုးနဲ့ယက်တည်နေတဲ့သူကလည်းပဲဘုန်းကြီးတို့ပြိသက်ကြီးဒါကိုနှစ်သက်နေတယ်ဆိုတော့နှစ်သက်နေပါလေဆိုလို့ရှိရင်မစွတ်နိုင်မလွတ်နိုင်ဘူးဆိုလို့ရှိရင်နိဗ္ဗာန်ရောက်ပါနိဗ္ဗာန်ဆိုတာဒီအမှန်ပြောလို့ရှိရင်အလုံးကိုစွတ်နိုင်သွားတာပဲအလုံးမလွတ်နိုင်ခဲ့မစွတ်နိုင်ရင်နိဗ္ဗာန်ရဘာလို့နိုင်မှရခဲ့ကိုရှိတဲ့စည်းစိမ်ချမ်းသာတွေလည်းဘာလို့နိုင်ရကိုရုပ်ကိုနဲ့ကိုခန္ဓာကိုလည်းတန်ရောစီမှန်သမျှကိုလေကဲအဲ့လိုမစွန့်နိုင်လို့ရှိရင်နိဗ္ဗာန်မရသေးဘူးအခုဥတ္တံပါကိယတန်ရောစီ၅မျိုးမှာတစ်ကရူပရာဂတန်ရောစီရူပဘုံကိုတွေ့တာတက်မဲ့နှစ်သက်နေတဲ့ရူပဗမာဖြစ်ကိုตาญาသဘောကျနေတယ်ဆိုရင်လည်းပဲဒီตาญาနှစ်သက်တွေ့တာမှုကိုဘာလို့ရမေးစွန့်ပယ်ရမေးဘာလို့ရမှာကဲနောက်တစ်ခုကအရူပရာဂတဏ္ယောစင်အရူပဘုံကိုနှစ်သက်ပါတဲ့အရူပဇမာအရူပဇမာဆိုတာဘုန်းကြီးတို့ယုတ်တရားမရှိအရူပဆိုတာနာမ်မရှိသူ့မှာယုတ်တရားမရှိယုတ်တရားမရှိဘူးဆိုတော့မှန်းကြည့်ပေါ့ဒီယုတ်တရားရှိနေလို့ရှိရင်ယုတ်တရားရဲ့ဖောက်ပြန်မှုဆိုတာရှိတာပဲအခုဘုန်းကြီးတို့ယုတ်တရားဆိုတာမြင်တာထင်တာပြောပဲဆိုလို့ရှိရင်ဒီလိုခန္ဓာမျိုးပေါ့ဒီခန္ဓာရှိရင်ဒီခန္ဓာကိုအကြောင်းပြုဒီခန္ဓာကိုမိပြုပြီးတော့ကဲမတက်တာတာလို့မချမ်းသာတာလို့မလာဘူးလားအနာတို့ယောဂတို့မလာဘူးလားကဲခန္ဓာကိုယ်ရဲ့ကိစ္စညစ်ကြေးဆွန်ရတာရေမိုးချူရတာစားတော့ရတာဖီးလိမ့်ရတာပြင်ဆင်ရတာဒီမလာဘူးလားသူ့မှာဒါမျိုးရှိသေးလားတော်တော်ငြိမ်းသွားတယ်ပေါ့နော်အရုပ္ပဇမာကဒီယုတ်တရားကိုအပြစ်မြင်ပြီးတော့ယုတ်ကိုမလိုခြင်းလို့ကြိုးကြိုးဆန်းဆန်းနဲ့တရားတော်မှာကျင့်တဲ့အခါမှာအရုပ္ပဇံတွေရဒီဇံစိတ်နဲ့သေသွားတော့အရုပ္ပဇမာဖြစ်တယ်တချို့ကအဲ့ဒီလိုအရုပ္ပဇမာဖြစ်သွားတာကိုနှစ်သက်ตาရပြီးတော့နေတယ်တဲ့အရုပ္ပရာဂတန်ရောစင်အရုပ္ပဇမာဘဝကိုตาရနှစ်သက်နေတဲ့ပုဂ္ဂိုလ်တ attva တို့သည်လေနိဗ္ဗာန်ကိုမရနိုင်ဘူး။ဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်အရူပမြန်မာဆိုတာဇံအရသာဇံချမ်းသာတော့ကောင်းပါရဲ့။သူလည်းရပ်ပြစ်၈ပါးထဲမှာပါတယ်။ဘယ်ထဲမှာပါ။ရပ်ပြစ်၈ပါးထဲပါတဲ့အကြောင်းကယုတ်တရားမရှိဘူး၊နံတရားတက်တက်သားလင်းရှိတယ်ဆိုတော့တော့သူဘုန်းကြီးတို့တရားဓမ္မတွေမှတ်ဖို့လွယ်အောင်လား။မျက်စိနာနှာခေါင်းလျာကိုယ်မရှိတဲ့အတွက်ဖျားဖူးဖို့လွယ်လားတရားနာဖို့အဲ့ဒါပဲအဓိကတော့ဖျားလည်းမဖူးနိုင်တော့တရားလည်းမနာနိုင်တော့ကျန်တာကိစ္စမရှိဘူးနော်မျက်စိနဲ့နာသိရေးကြည့်တရားရဖို့ဆိုတဲ့နေရာမှာဖျားဖူးတယ်ဆိုတာသူတော်ကောင်းတွေနဲ့မြင်တွေ့ရဖို့ပေါင်းသိရဖို့တရားနာတယ်ဆိုတာဒီနာကောင်းနေဖို့လိုတယ်နာမကောင်းလို့ရှိရင်တရားမနာရဘူးဆိုလို့ရှိရင်ဘယ်လိုနည်းနဲ့မှဘယ်လိုကျင့်ဘယ်လိုအားထုတ်ဘယ်လိုနှလုံးသွင်းဘယ်လိုနေဆိုတာကိုသိဖို့လွယ်သေးလားကဲနာမကောင်းမျက်စိကောင်းလို့စာနဲ့ပြီးနဲ့ဖတ်နိုင်သေးတယ်ဆိုလို့ရှိရင်နားလည်နိုင်သေးတယ်ဆိုတော့တော်သေးတယ်ပေါ့နော်ခုနားလည်းမရှိမျက်စိလည်းမရှိနှာခေါင်းလည်းမရှိခြေလည်းမရှိကိုယ်လည်းမရှိအရုပ္ပဆိုတာဒီရုပ်တရားလုံးဝမရှိဘာပဲရှိတော့နံတရားပဲရှိတယ်ဆိုတော့သူဘာမှလည်းမမြင်ဘာမှလည်းမတွေ့ဘာမှလည်းမခံစားနိုင်မနာယူနိုင်ဘူးမသိယူနိုင်ဘူးဆိုတော့အရုပ္ပမြမာဖြစ်စဉ်ဘဝမှာတရားကျင့်လို့ရလားအဲ့ဒါကြောင့်ရပ်ပြည့်ရှိပါတယ်ထည့်တယ်တရားကျင့်လို့မရတဲ့တိတ်ဆိုးတဲ့ဘဝပေါ့နော်ဒါပေမဲ့လို့တချို့တချို့သောသူတို့သည်အတုပမြမာဖြစ်ကိုတရားနှစ်သက်နေပါလေဒီဖြစ်ကိုတရားနှစ်သက်တွေ့တာနေကြတဲ့တန်ရောစင်ကိုလည်းပေးရမေးစွန့်ရမေးစွန့်ရမှာနှမျိုးရှိပြီရူပသာကတန်ရောစင်အရူပသာကတန်ရောစင်နောက်တစ်ခုက
မာနတန်ရောစင်ဘာတန်ရောစင်ငါသာလျင်တတ်တယ်ငါသာလျင်တော်တယ်ငါသာလျင်သိတယ်လို့မှတ်ထင်နေတာသည်မာနတန်ရောစင်ကဲကိုကိုကိုပဲအတော်ဆုံးတတ်ဆုံးသိဆုံးအမြတ်ဆုံးပေါ့သူများနဲ့ကိုနဲ့ရှင်လိုက်လို့ရှင်ကိုကပဲအသာစီးလိုခြင်းနဲ့အပေါ်စီးလိုခြင်းနဲ့အကောင်းတဲ့ကအကောင်းမှန်သမျှကိုသာလျင်ရခြင်းနဲ့ကိုသာလျင်လိုခြင်းနဲ့ဆိုတာဒီဘာတန်ရောစဉ်မာနတန်ရောစဉ်ဒီအကောင်းဆုံးဆိုတာဒီသူများနဲ့မတန်ဘူးကိုနဲ့ပဲတန်တယ်ပေါ့ကိုယ်လောက်ဘယ်သူမှမသိဘူးကိုယ်လောက်ဘယ်သူမှမတတ်ဘူးကိုယ်လောက်ဘယ်သူမှနားမလဲကိုယ်လိုဘယ်သူမှစေတနာမကောင်းကိုယ်လိုဘယ်သူမှသဘောမကောင်းဘူးဘယ်သူနဲ့ပဲရှင်ရှင်ကိုကအကောင်းဘက်ကအသာဘက်ကကြီးပဲနေခြင်းနေတဲ့မာနတန်ရောစဉ်ဆိုတာကိုလည်းစွန့်ပယ်ရမေးဘာပယ်ရမေးမာနတန်ရောစဉ်နောက်တစ်ခုဥဒ္ဒေသတန်ရောစဉ်နေဥဒ္ဒေသဆိုတာကပြန့်လွင့်နေတာစိတ်ကမတည်ငြိမ်မဲနဲ့ပြန့်လွင့်နေတဲ့ဥဒ္ဒေသဒီဥဒ္ဒေသတရားစိုးဒီလွှမ်းမိုးနေမဲဆိုရင်လည်းဘယ်နည်းနဲ့မှနိဗ္ဗာန်မရနိုင်ဘူးတရားမမြင်နိုင်ဘူးစိတ်ပြန့်ကစိတ်ပြန့်တာပြန်ပြီးတော့ကြိုးစားထင်းသိရမှာပေါ့စိတ်ပြန့်မှုကိုပေးခြင်းနဲ့စိတ်မပြန့်ခြင်းမို့ဆိုလို့ရှိရင်ဘာလို့ရမှာစိတ်မပြန့်အောင်ကြိုးစားကျင့်ရတယ်ပြန့်တော့ပြန့်မှာပဲခုစိတ်ကဒီအာယုံတစ်ခုတည်းမနေခြင်းမို့ဟိုရောက်လိုက်ဒီရောက်လိုက်ကိုသွားလိုက်ဒီသွားလိုက်နေတယ်အဲ့ဒါဘယ်လိုစွန့်မလဲအဲ့ဒါဘယ်လိုပယ်မလဲဆိုရင်ပြန့်သွားတဲ့အခါမှာလွင့်သွားတဲ့အခါမှာလေးပဲလိုက်ပြီးတော့တတိကတ်ခုရောက်ဒီရောက်ရောက်သွားပြီးဟိုစဉ်းစားဒီစဉ်းစားစဉ်းစားနေပြီဆိုလို့ရှိရင်ဩငါစိတ်ကရှုတရားအာယုံမှာမရှိဘူးလွင့်နေပြီပြတ်နေပြီလို့ပြန်သတိကပ်လိုက်လွင့်နေပြတ်နေတဲ့စိတ်နောက်ကိုသတိကအမြဲတမ်းလိုက်ထိန်းနေတကယ်လို့ထိန်းလိုက်တယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကြာတော့ဒီစိတ်ကမလွင့်နိုင်တော့လွတ်ထားလို့ရှိရင်စိတ်ကပိုလွင့်နေတော့လွင့်မှမသိပိုလွင့်ကိုကကိုတော့ဖြစ်စိတ်လွင့်နေတယ်လို့တောင်မှမထင်တော့ဘလို့ထင်တော့ငါရှုနေတာပဲငါမှတ်နေတာပဲငါအားထုတ်နေတာပဲလို့ထင်တယ်ဒါပေမဲ့တကယ်ရှုနေလားတကယ်မှတ်နေလားတကယ်အားထုတ်နေလားဆိုလို့ရှိရင်မဟုတ်ဘာဖြစ်နေလို့စိတ်ကလွင့်ပြတ်အဲ့ဒါမျိုးကိုလည်းပဲဘာလို့ကမှစွန့်ပယ်ရမယ်တဲ့ဥဒ္ဒိစ္စတန်ရောစဉ်နောက်တစ်ခုကအဝိဇ္ဇာတန်ရောစဉ်ပါတန်ရောစဉ်ကဲဝိဇ္ဇာတန်ရောစဉ်ဆိုတာမောဟပဲမသိနားမလည်ခြင်းမသိနားမလည်ခြင်းတွေကိုမှလွမ်းမိုးကြီးစိုးနေတယ်အဲ့ဒါကိုသိအောင်နားလည်အောင်ပေါ့အဓိကအဖြစ်ဘာသိအောင်လုပ်ရမှာလဲဆိုလို့ရှိရင်တစ္ဆာ၄ပါးသိအောင်လုပ်ရမှာဘာသိရမှာကဲဒုက္ခကိုလည်းသိရမယ်ဒုက္ခဖြစ်ကြောင်းလည်းသိရမယ်ဒုက္ခလွတ်ကြောင်းဆိုတာကိုလည်းသိရမယ်ဒုက္ခလွတ်ရာဆိုတာကိုလည်းသိရမယ်လို့သိတဲ့သိလိုက်တဲ့သစ္စာဘယ်နှပါးကသစ္စာ၄ပါးကိုမသိတာသည်အဝိဇ္ဇာနောက်သူ့ဘာလို့ရမှာပေစွန့်ရမှာလေဥဒ္ဒံပါကိယတန်ရောစဉ်၅မျိုးကိုကြတော့စွန့်ပြစ်ပါအလုံးပေါင်းလိုက်လို့ရှိရင်ဘုန်းကြီးတို့တန်ရောစဉ်ဘယ်နှပါးစေပါသောတန်ရောစဉ်တို့ကိုတရားဓမ္မကျင့်ကြံအားထုတ်နေတဲ့ယောဂီပုဂ္ဂိုလ်သည်ပယ်နိုင်စွန့်နိုင်ရမေ။ကဲနောက်တစ်ခုသုံးခုမြောက်မိခွန်းနေတယ်ပေါ့။ပွားရမေတရား။နောက်စွန့်ရမှာနဲ့ပယ်ရမှာနဲ့ကိုခြုံမှတ်မယ်ဆိုလို့ရှိရင်တန်ရောစဉ်စေပါစွန့်ပယ်။ခုဘာလို့အမှတက်နောက်တစ်ဆင့်ကစွန့်ပယ်အဲ့ဒီလိုစွန့်ပယ်နိုင်ဖို့အတွက်ဘုန်းကြီးတို့မှပွားများမှလိုသည်ဟုတ်ပြီနော်စွန့်ញင်ပယ်ခြင်းတွေဆိုလို့ရှိရင်ကိုယ်မှများများဆားဆားရှိနေရမှာပွားနေရမှာတူးနေရမှာဒီသဘောတရားတွေဘာလို့ ਆ မှာပွားများမယ်တရားဆိုမနာမနေ
တအားဖွေဘေတရားတွေပွားရမည်မနာမနေတအားဖွေဘေတရားတွေပွားရမည်မနာမနေတအားဖွေဘေတရားတွေပွားရမည်တရားဓမ္မတွေပွားများကြင်ကြံနေတယ်ဆိုတာဘယ်လိုတရားမျိုးတွေပွားရမှာလဲခုပြောနေကြတယ်ပေါ့ဘာဝနာပွားတွေပြောလားတရားဘာဝနာတွေကြင်ကြံပွားများနေတယ်လို့ပြောတယ်ဘာတွေပွားမှာလဲယောဂီပုဂ္ဂိုလ်တွေမနာမနေတအားကိုဖွေရှာပွားများနေရမှာတွေရှိပါတယ်ငါမျိုးတော့တရားတို့ကိုမနာမနေတအားဖွေပွားများနေရပါလိမ့်မယ်ဣန္ဒြေ၅ပါးဘာပွားမှာတိုးပွားလာမယ်နော်ပါဠိတိုးလာမယ်ဣန္ဒြေ၅ပါးတိုးပွားလာရမယ်ဆိုမနာမနေတအားဖွေဣန္ဒြေ၅ထွေပွားရမည်မနာမနေတအားဖွေဣန္ဒြေ၅ထွေပွားရမည်မနာမနေတအားဖွေဣန္ဒြေ၅ထွေပွားရမည်ငါမျိုးငါစားသောဣန္ဒြေ၅ပါးတို့ကိုပွားများအောင်ကျင့်ရမည်တရားကျင့်နေတဲ့ဆိုရသည်တော်သူတော်ကောင်းတရား၅ပါးတူပွားအောင်ကျင့်နေခြင်းမှာဣန္ဒြေ၅ပါးဆိုတာတတ္တိန္ဒြေဝိရိယန္ဒြေတတိတတ္တိန္ဒြေသမာဒိန္ဒြေပဉ္စိန္ဒြေဒါပေမဲ့အနောက်ကဣန္ဒြေဆိုတာလေးဖြုတ်ပြီးတော့မှတ်ရင်ပိုလွယ်လိမ့်မယ်တတ္တာဝိရိယတတိသမာဒိပညာဘယ်နှမျိုးတကတဒါတရားနော်ယောဂီပုဂ္ဂိုလ်တို့သည်တဒါတရားသည်တိုးပွားလာရမေတဒါဝိရိယကြိုးစားကျင့်ကြံပွားများအားထုတ်နေတဲ့ဝိရိယတရားသည်တိုးလာရမေတဒါဝိရိယတတိသမာဓိပညာကဲတဒါဆိုတာဒီအခုကောင်းတဲ့အလုပ်ကိုလုပ်ကြင်တဲ့စိတ်ပေါ့အမှန်ပြောလို့ရှိရင်ခုတရားရိပ်သာရောက်လာတရားကျင့်နေကြတယ်တရားနာကြတယ်ကုသိုလ်ကောင်းမှုတွေကြိုးစားပြုနေကြတယ်ဆိုတာဒီဘာတရားတော့သဒ္ဓါတရားကဲခုတရားအထုတ်အောင်မေတရားကျင့်အောင်မေလို့စိတ်ဖြစ်လာတာကိုကြံပြင်းမှတ်ထားပေါ့အဲ့ဒါဒီသဒ္ဓါတရားပဲအထုတ်ခြင်းစိတ်ကျင့်ကျင်စိတ်ဆိုတဲ့တရားတရားကုသိုလ်တရားတွေကိုလိုလားနေတယ်တောင်းတနေတယ်ဆိုတဲ့တရားတရားအဲ့ဓာတွေဘာဖြစ်လာတိုးတက်လာနော်တရားလိုကျင်စိတ်တွေဘာဖြစ်လာတိုးတက်လာမယ်ခုတကယ်တရားလာအထုတ်ပြီတရားလာကျင့်ပြီဆိုတာဒီဘာလိုကျင်လို့လာတာတရားလိုကျင်လို့လာတာပေါ့အဲ့ဒီလိုကျင်စိတ်ဒီတစ်နေ့တစ်နေ့တစ်ချိန်တစ်ချိန်ကိုတိုးပွားလာတလို့မဟုတ်လားကဲတချို့ကလာတော့လာတယ်လာပြီးတော့ရှင်တရက်နှစ်ရက်လောက်နေတဲ့နဲ့ပင်ပန်းလို့စိတ်ကျဉ်းကြလို့ပေါ့လောကကံရတာအထုရတာစင်မပြေလို့ဆိုပြီးတော့တော်ပြီမလုတ်ချင်တော့အာမထုတ်ချင်တော့ပြန်ကျင်ပြီမကျင့်ကျင်တော့ဘူးဆိုတာဒီတရာတိုးတာလားတရာယော့လားကိုလောက်ရမယ့်အလုပ်ကတိုးရမှာလားယော့ရောက်အောင်လောက်မှာလားတိုးအောင်လောက်အဲ့ဒါပဲတိုးပွားစီရမယ့်တရားတွေမှာတဒါတရားထိဆုံးရပါတယ်နော်တကယ်ရသွားတဲ့ပုဂ္ဂိုလ်တွေတရားသိမြင်သွားတဲ့ပုဂ္ဂိုလ်တွေဒီဘာခြေခံထားကျင့်တော့တဒါကိုခြေခံထားကျင့်ယုံယုံကြည်ကြည်နဲ့ကိုကျင့်လေးလေးစားစားနဲ့ကိုကျင့်ခုဘုရားတရားတန်ခါယန္တာ၃ပါးကိုတကယ်လေးစားယုံကြည်လို့ဒီအလုပ်ကိုလည်းပဲလေးစားယုံကြည်လို့ကျင့်တယ်ပေါ့
့ပေါ်ပေါ်တန်တန်မဟုတ်ဘူးတန်ဝန်ကြည်ယုံလေးအတန်ကြောင့်ခောက်ရင်အုံမောင်းခောက်ရင်လာလိုက်မေးအတန်တိုင်းကြည့်ရင်ထပြန်သွားမေးဝတ္တရားကြည်ယုံလေးဒါလို့မဟုတ်ဘူးတကယ်ကိုရခြင်းစိတ်လိုခြင်းစိတ်ဆိုတဲ့တရားတရားပါမေးကမလိုခြင်းရမလားမလို့ကျင်မရဘူးတော့ကိုယ့်ကိုပြန်မေးငါဘယ်လောက်လိုကျင်သလဲမရရင်မနေဘူးမရရင်မဖြစ်ဘူးလို့เนาะအဲ့ဒီလောက်ထိကိုစိတ်ပိုင်းဖြတ်ထားသလားเนาะရကျင်ရမရကျင်လေကုသိုလ်ရတော်ဖို့ဆိုပြီးတော့ခက်ရော့ရော့ထားသလားလို့ကိုယ့်စိတ်ကိုပြန်ကြည့်မရရင်မနေဘူးမရရင်မဖြစ်ဘူးရအောင်ကြင့်မယ်ဆိုတာဒီပါတရားလားအဲ့ဒီသရတရားမျိုးတွေတိုးတဲ့ကိုတိုးလာမယ်ဝိရိယတရားတွေတိုးတဲ့ကိုတိုးလာရမယ်တနေ့တဲ့တနေ့တစ်ချိန်တဲ့တစ်ချိန်ဝိရိယတွေတိုးလာရမယ်ဘာတိုးလာဝိရိယတိုးလာတယ်ဆိုတာဒီပို့ပြီးတော့ကိုကြိုးစားလာတယ်ပေါ့เนาะတရက်တစ်တရက်ပို့ပြီးတော့ကြိုးစားအထုတ်လာတယ်ကြိုးစားတဲ့အချိန်ပုံများလာတယ်ကြိုးစားခြင်းနဲ့စိတ်တွေပို့ပြီးတော့ထက်တန်လာတယ်เนาะပို့ပြီးတော့ကြိုးစားတယ်ပင်ပန်းလို့ပြင်းလို့မလုပ်ခြင်းလို့ဆိုပြီးတော့ဆုတ်ယုတ်သွားတဲ့မျိုးမရှိအောင်တိုးလာမယ်တဲ့ဝိရိယတရားတွေတိုးလာမယ်တဒဝိရိယနောက်တစ်ခုတိုးရမှာသည်တတိတရားပါဘာတွေတိုးလာကဲအဲ့တော့တရားကျင့်သူသည်တတိတရားကောင်းတဲ့ထက်ကိုကောင်းလာတတိတွေရော့သွားမှာလားကောင်းလာတရားကြည့်ပြီးတော့ဟိုမိတ်ဒီမိတ်မဟုတ်သေးဘူးနော်မေ့ရမှာလားတတိထတတိထပြီးတော့တရားကြည့်နေပါလေဆိုတော့မိတ်တွေဆိုတာကြီးကယောဂီပုဂ္ဂိုလ်เนี่ยဘယ်လို့မှမလိုက်ဖက်နော်ကိုကတတိထကြည့်နေတာယုံနဲ့နှစ်ပါးတော့မှတတိထကြည့်နေတာဆိုတော့ဒီလိုအမြဲတမ်းတတိထားနေတဲ့ပုဂ္ဂိုလ်မိနေလို့တော်လားအဲဟောမိဒီယာမိဆိုတာလောဟမဖြစ်သင့်တဏိတတဏိတချိန်တတချိန်ကိုတတိတရားတွေတို့လာမယ်တမာတိတရားတွေတို့တက်လာရမယ်တမာတိစိတ်တည်ငြိမ်မှုတွေတို့လာတမာတိဆိုတာစိတ်တည်ငြိမ်မှုပဲအရှုကအာယုံယုံနာအာယုံပေါ်မှာစုဆိုင်မှုတည်ငြိမ်မှုတွေပါဖြစ်လာမယ်တို့တက်လာရမယ်တိုးအောင်ကိုကြင့်နေရမှာဟုတ်ပြီနော်ကဲနိဗ္ဗာန်ရောက်ကြောင်းကြင့်ကောင်းနိဗ္ဗာန်ရောက်ကြောင်းကြင့်ကောင်းဆိုတာပေဟမှာကိုပေဖို့ပဲစွန့်ရမှာကိုစွန့်ဖို့တိုးတက်ရမှာကိုတိုးတက်အောင်လုပ်ဖို့မတိုးတက်ရင်တိုးတက်အောင်ကြိုးစားရမှာသဒ္ဓါတရားဝိရိယတရားတတိတရားသမာဓိတရားပညာတရားဘယ်နှမျိုးဆိုလိုက်မနာမနေတအားဖွေဣန္ဒြေငါးထွေပွားရမည်မနာမနေတအားဖွေဣန္ဒြေငါးထွေပွားရမည်မနာမနေတအားဖွေဣန္ဒြေငါးထွေပွားရမည်မိဂုံဘယ်နှခု၃ခုရှိပြီအကြောင်းအရာ၃မျိုးရှိပြီနောက်တစ်မျိုးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအကျင့်မှန်အောင်ဗာမြဟောကြားပေးတယ်ဆိုတော့ကန့်ညိတတ်တဲ့တရားကဲဘုန်းကြီးတို့ပရိသတ်ကိုကန့်ညိနေစေတဲ့တရားကိုလည်းမြတ်စွာဘုရားပြတယ်နော်ကွာကန့်ညိနေရမှာလားလွန်မြောက်သွားလောကုတ္တရာဆိုတာဒီလောကနေထွက်မြောက်သွားခြင်းလောကကိုကျော်လွန်သွားခြင်းလွန်မြောက်သွားခြင်းပါခုရှာနေတဲ့တရားဘာတရားခေါ်လောကုတ္တရာတရားပြောလိုက်လောကနေလွန်မြောက်သွားလောကနေပြီးတော့ထွက်မြောက်တယ်လောကကိုကျော်လွန်သွားတယ်အဲ့လိုမကျော်လွန်အောင်မထွက်မြောက်အောင်လို့ကန့်ညိအောင်လှုပ်ထားတဲ့အထဲမှာတဲ့ဘာအဆိုးဆုံးနေ
ဲ့လိုညီကနေစေတဲ့သဘောတရားတွေထဲမှာဘယ်လိုညီကမှုသည်အဆိုးဆုံးပါလေဆိုတာကိုလည်းမြတ်စွာဘုရားကညွန်ပြပါလေဆိုအယတ်မရှိအကြံမီကံညိပေတရားလွန်သနီအယတ်မရှိအကြံမီကံညိပေတရားလွန်သနီအယတ်မရှိအကြံမီကံညိပေတရားလွန်သနီကံညိစေတတ်တဲ့တရားတွေထဲမှာအဆိုးဆုံးအလွန်ကဲဆုံးဆိုတာဘာပါလဲ။နော်ညိကတ်စေတဲ့တရားဆိုတော့ကိုသိထားမယ်ဒီတရားတို့ညိနေအောင်လုပ်တယ်ဒီတရားတို့ကတ်နေအောင်လုပ်တယ်။ညိနေကတ်နေဖို့မဟုတ်ဘူးတို့ကခွာထွက်သွားဖို့ဘာလို့သွားဖို့ကတ်နေလို့ရှိရင်ဘာလို့อ่ะခွာညိနေလို့ရှိရင်ခွာထုတ်နိုင်ရကံကြီးစေတဲ့တရားတွေသည်ဘာပါလဲဆိုတော့ဘာကဒေါသ మో ဟ မာနမိစ္ဆာဒိဋ္ဌိဒါအရှိယသဘောတရားတွေလည်းပဲဒီမှာပြန်ပြီးတော့အကျုံးဝင်သွားတယ်။ဘာကကံကြီးစေတဲ့သဘောတရားတွေထဲမှာအဆိုးဆုံးသည်ဘာကပဲ။ဘာကဆိုတာလူကျင်တောင်းတမှုနှစ်သက်မှုတွေ့တာမှုပေါ့။နောက်တစ်မျိုးကဒေါသဒေါသလည်းပဲကန့်ညီအောင်လုပ်တယ်ဒေါသဖြစ်နေလို့ရှိရင်ဒေါသဖြစ်သူရဲ့အမူအရာဒေါသဖြစ်သူရဲ့စကားဒေါသဖြစ်သူရဲ့မျက်နှာကိုခဏခဏပြန်ပြီးတော့မမြင်ဘူးလားအဲသူကဘလို့ပြောသွားတာသူကဘလို့ကြောသွားတာသူကဘာလုပ်သွားတာပေါ့အဲ့မှာညှိနေတယ်နော်အဲ့လိုညှိကတ်နေတယ်ဆိုလို့ရှိရင်ကွာဒီညိကနေတဲ့သဘောတရားဒေါသနဲ့ကံ့ညိခြင်းမျိုးကိုလည်းခွာထုတ်နိုင်ရတတ်နေရမလားခွာပြရကဲလောဘနဲ့ညိနေရင်လည်းဘာလို့อ่ะခွာထုတ်လိုက်ဒေါသနဲ့ညိရင်လည်းခွာထုတ်လိုက်မောဟတရားတွေနဲ့ကံ့ညိနေရင်လည်းခွာထုတ်ပြေလောဘဒေါသမောဟမာနာနောက်တစ်မျိုးဘာနဲ့ညိနေတော့ဆိုရင်လည်းမာနာတရားတွေနဲ့ညီနေတတ်တယ်။ဘာနဲ့ညီတော့ကဲမာနဘယ်လောက်ဆိုးလဲဆိုလို့ရှိရင်တရားကျင့်နေတာတော့မှငါတကယ်ကျင့်တာသူတို့ကတကယ်ကျင့်တာမဟုတ်ဘူး။ငါအဟုတ်လုပ်နေတာသူတို့ကတကယ်လုပ်တာမဟုတ်ဘူး။ငါတကယ်လိုချင်တာသူတို့ကတကယ်လိုချင်တာမဟုတ်ဘူး။နော်။ကြည့်သမောင်သူတို့ကစားကောင်းတော့ကောင်းပြောလိုက်ဆိုလိုက်ရည်လိုက်မောလိုက်နေနေတာငါမှအဟုတ်လုပ်တာပါတရားလား तू ကလည်းပါဖြစ်နေတာပြန်ညိနေတော့ तू မာနနဲ့ तू ပြန်ညိမထွက်နိုင်ဘူးကတိမာနနဲ့ညိနေတဲ့ခါကျတော့ဘုန်းကြီးတို့အမှန်တရားသိမြင်ဖို့လွယ်လားကဲတော်တော်လေးသိလာမြင်လာတဲ့ခါကျတော့အော်ငါတော်တော်သိနေပြီငါတော်တော်တရားရှိနေပြီငါတော်တော်တရားနားလည်နေပြီစဉ်းစားမအောင်တို့တွေအသက်တာကြီးတာအခုချိန်ထိဘာမှမသိသေးဘူးเนาะတိအောင်လဲဘာမှကိုမလုပ်သေးဘူးဆိုပြီးတော့ကိုပဲตาတယ်ကိုပဲတော်တယ်ကိုပဲတတ်တယ်ကိုပဲမြတ်တယ်လို့မထင်ဘူးလားအဲ့ဒါပါတော့မာနာเนาะကံညီနေတတ်တယ်သဘောတရားတွေသည်ราคะဒေါသ మో ဟမာနာနောက်တစ်မျိုးကမိစ္ဆာဒိဋ္ဌိပါလေမိစ္ဆာဒိဋ္ဌိဆိုတာအယူမှအစွဲမှပေါ့เนาะမိစ္ဆာဒိဋ္ဌိအယူမှအစွဲမှတွေဖြစ်ပေါ်နေရင်လေဒီမိစ္ဆာဒိဋ္ဌိအယူအစွဲတွေကိုပယ်စွန့်ဖို့ခွာစွန့်ဖို့ဆိုတာခက်တယ်ကဲမှတ်ထားလိုက်ကိုကညှိနေဖို့မဟုတ်ဘူးခွာပြစ်ဖို့ခွာပြရမယ့်သဘောတရားတွေစွန့်ပြရမယ့်သဘောတရားတွေပယ်ရမယ့်သဘောတရားတွေမရှိဘူးလားပွားများရမယ့်သဘောတရားတွေများသက်သက်များတိုးသက်သက်တိုးလာမယ့်သဘောတရားတွေလည်းမရှိဘူးလားကဲဒီသုတ်တန်သည်အဲ့ဒီသဘောတရားတွေကိုခြုံငုံပြီးတော့ဖော်ပြတဲ့တရားဒေသနာဆိုအယတ်မရှိအကြံမီကံညိ၅ပါးလွန်တည်အယတ်မရှိအကြံမီကံညိ၅ပါးလွန်တည်
Ayamashi Ajami Kanyi Ngava Londari Kanyi Tate Vodya Panaba Kephoi Hu Chaunya Panamyubya Limyubyo Bari Sonyame Tia Panamyu Payame Vodya Pwamyame Vodya Namu Kanyi Tate Vodya Namu Lu Yasapyasin Horo No Dibiyashin is a gado go chungo donda lay doa pe dena pe ame sonde na son ame kanyi nirari kwatoa tu buang on loa mago tu tesiame tu tesiamaga tata wiriya tati tamadi pinya no pe amaga tayosin sebabo pe ama babea Aukama bongo swecha tate, tanyosi ngamyu. Atep yamabhigo, koyuda tate, tanyosi ngamyu. Nataka kanyi tate, tabotia su, ngamyu. Peso naima, tiyayame, titai, mankanzo, achimha tali, achimha matali, mepu naibango. Yamabhyu naime, lo, nale tabopaka, chinchiam, puamia, ato nanya tapi. Doka Kadin Chung Yaman Yanni Bangu, Limian Tokia, Yanai, Yonai, Yamak, Yunai, Ya, Pazi Kundadi.